အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ ကျွန်တော်တို့ Super Sunday ရဲ့အစောဆုံးပွဲမှာတော့ Arsenal အသင်းကဒီ Northern Forest နဲ့ကန်တာပေါ့လေဒီပွဲမတိုင်ခင်မှာ Forest က Liverpool ကိုနိုင်ထားတော့ Arsenal တို့ကတကယ်ကို3ထားရမယ်ပြိုင်ပွဲမျိုးဖြစ်တခြားပြင်ဆင်ခဲ့သလိုစနေနေ့တုန်းက Liverpool တို့ Chelsea တို့ရဲ့ရှုံးပွဲတွေကဒါ Premier League မှာဘာမဆိုဖြစ်သွားနိုင်တဲ့အခြေအနေမျိုးရှိတယ်လို့ယူဆရတဲ့အတွက်ဒါပွဲစဉ်တိုင်းကိုတော်တော်လေးကိုတခြားပြင်ဆင်ခဲ့တယ်နီးပြအထက်တာကတော့ဒီနေ့ပွဲမှာသူ့ရဲ့လူစင်းမှာထုံးစံတိုင်းထိုမယားစုကိုဒါ left back position မှာထားပြီးတော့မှဒီ Van Wijk ရဲ့ပြီးရင်ဆာလီဘာရဲ့ဒီပြီးတော့မှဒီဘယ်လိုပြောမလဲဂါဘရီယယ်ရဲ့ပွဲတွဲခဲ့တာပေါ့လေနောက်ကွင်းလယ်မှာတော့သောမတ်စ်ပါတီဂရနိတ်ဂျာကာနဲ့ပြီးရင်ဒါမာတင်အိုဒီကာရဲ့ဘခါယိုဆာကာရဲ့ဂါဘရီယယ်မာတင်နယ်လီနဲ့ဒါတိုက်စစ်ကတော့ဂါဘရီယယ်ဂျေဆုပေါ့နော်ဒန်ဖောရက်စ်ကတော့ဒါဒီလစ်ဗာပူးနဲ့ပွဲတော်ကခြေစွမ်းပြခဲ့တဲ့တဲကကွင်းလယ်ကရိတ်တို့ဂျက်စီလင်ကာတို့ထိုင်ဝအဝူညီတို့ဒီခူယာတီတို့လူကစားမတွေပါတာပေါ့လေဒါပွဲကအမှန်တိုင်းပြောရင်ပထမပိုင်းမှာအာဆင်ကနည်းနည်းလေးရှိတ်ကီဖြစ်တယ်ပထမပွဲအစပိုင်းမှာ electric sign နဲ့ထုံးစံတန်းအာဆင်ကတိုက်စစ်ဖိတယ် pressure ပေးတယ်ဂိုးရနိုင်မဲ့ chance ကို create လုပ်တယ်ပွဲအစ4-5 minute အတွင်းမှာအာဆင်ကတော်တော်လေးကိုဒါဖိအားပေးခဲ့ပေမဲ့ဒီနောက်ပိုင်းမှာနည်းနည်းလေးပြန်ပြီးတော့ကစားပုံညော့သွားတယ်ဗျလေအထူးသဖြင့်ဒါစကာကိုတည်ပြီးကစားရတဲ့အာဆင်ကစားကွက်ကဘာဖြစ်သွားလဲဆိုတော့ဘောလုံးရတဲ့အခါတိုင်းမှာဒါ creative ပိုင်းနည်းနည်းလေးအားနေတယ်အဲ့အချိန်မှာ Northern Forest ကဒီဘယ်လိုပြောမလဲကစားမတွေရဲ့ယုံကြည်မှုဟာဒါနည်းနည်းလေးပြန်ပြီးကောင်းလာတယ်သူတို့ကိုယ်တိုင် half chance တွေကို create လုပ်ဖို့ကြိုးစားတယ်ဒါတိုက်စစ်လိုက်ပိုက်တဲ့လမ်းကြောင်းပိုင်းမှာတော့အားနည်းမှုတွေရှိပေမဲ့ဒါသူတို့ခံစစ်ပိုင်းမှာ Arsenal ကတော်တော်လေးဒါအခက်တွေ့နေတယ်ဒါကြောင့်ပထမပိုင်းမှာ Arsenal ဟာထင်သလောက်ပွဲကိုစုံမထားနိုင်ခြင်းမရှိဘူးဒါပေမဲ့လည်းအပြောင်းအလဲကဒုတိယပိုင်းပေါ့လေဆိုတော့ Saka ရဲ့ဖန်တီးမှုကပွဲအစ5မိနစ်မှာ Gabriel Martinelli ကောင်းတိုက်သွားတယ်ဒီနေရာမှာကျွန်တော်ပြောချင်တဲ့အချက်ကဘာလဲဆိုတော့ဘကာယူဆာကာကိုမပေးခင်မှာဘဲတောင်ပန်ကဂါဘရီယယ်မာတင်နယ်ယူသွားတယ်ဆာကာကိုပြေးလိုက်တဲ့ချိန်မှာအေရီယာထဲမှာစုစုပေါင်းကစားသမားအရေအတွက်ဟာ5ယောက်တောင်ရှိတယ်နော်တန်ဖောရက်စ်ကဒါပေမဲ့အဲ့ဖောရက်စ်ကအဲ့5ယောက်ကဒီအေရီယာပြေးဝင်လာတဲ့မာတင်နယ်ကိုမထိနိုင်ပဲခေါင်းတိုက်ကိုပေးတာဒါဒီဖန်ဒင်းပိုင်းတော်တော်လေးဖူးဝါဖြစ်တဲ့အပိုင်းပေါ့လေဒါအာဆင်နယ်ကမာတင်နယ်ရဲ့ဂိုးပေါ့လေဒီရသည်မှာ5ဂိုးမြောက်တွင်နေဘကာယိုဆာကာကလည်းသူ့ရဲ့ဖောင်ကိုဆက်ထိန်ထားတယ်ဒါကန်ဆိုးစွာနဲ့ပဲရန်နယ်လိုဒီရဲ့ဒါဖြတ်ထုတ်မှု2ချိန်ကနေဆာကာဒါအနေငယ်တန်းအရာသွားလို့လူစားလဲခဲ့ရတယ်ဆိုမှရစ်စဲစင်ဝင်လာပေါ့လေရစ်စဲစင်ဝင်တဲ့အချိန်မှာထုံးစံနေပေါ့လေကျွန်တော်ကိုယ်တိုင်ကလည်းသဘောမကျဘူးဗျာဘာလို့ဆိုတော့ပထမပိုင်းသွားတဲ့အချိန်မှာရစ်ကဘောလုံးရတယ်ဆွဲထွက်မယ်မလို့ဘူးနောက်ပဲပြန်ပေးတယ်ဘောလုံးရတယ်နောက်ပဲပြန်ပေးတယ်ဘောလုံးရရင်တွဲမယ်ဆိုဘခါယူဆာကာကြာ different ဗျာဘာဖြစ်လဲဆိုတော့ तू ကဘောလုံးရရင် तू က hold တက်လောက်ထားတယ် hold တက်လောက်ပြီးတော့ထိန်းနေထိန်းပြီးရင်ဒါနောက်ကတက်လာမယ်ဘန်ဝိုက်ပဲဖြစ်ဖြစ် OD ကပဲဖြစ်ဖြစ်အတွဲလောက်ပြီးတော့မှဒါခါကြရင်ဘန်ဝိုက်ရဲ့လမ်းကြောင်းလေးကိုချပေးနိုင်ပေမဲ့နယ်စင်ကဒီလိုရေသွေးမရှိတော့ तू ကသူ့ကိုယ်တိုင်တူးချင်းကြော်ဖြစ်တဲ့အပိုင်းအားနေလို့ तू ကနောက်နေပဲတွဲနေတာအဲ့ဆိုတိုက်စစ်ကလုံးလုံးကြီးကိုမထွက်လာဘူးဖြစ်နေတယ်ဒါပေမဲ့လည်းအပြောင်းလဲကဘာဖြစ်တော့ဒုတိယပိုင်းမှာအာဆင်နယ်ကဂိုးရဖို့တိုက်စစ်စဉ်ကစားနေရင်မှဒါစပြီးတော့ဒီအခွင့်အရေးတွေစဖန်တီးတာပေါ့လေအဲ့ကစပြီးတော့အာဆင်နယ်တို့ကဂိုးရဖို့တဖြည်းဖြည်းနဲ့ဖြစ်လာခဲ့တယ်ဒါဒုတိယပိုင်းမှာရစ်စနယ်စင်ပေါ့လေဒါဒီနေ့ပွဲမှာအာထက်တာရဲ့လူစားမှန်တယ်လို့ပဲပြောမလားကျွန်တော်တို့တောင်းလျှောက်ဝင်လာခဲ့ပြီးတဲ့ကတောင်းလျှောက်ဆဲနေတဲ့ရစ်နယ်စင်ကဒါဒီညတောင်ပန်ကပေးလိုက်တဲ့အလုံးကိုသူပထမစပြီးကန်တယ်ကိုယ်သမားဆေးသွားတယ်အဲ့ဒါကိုမှကန်ခွင့်ထပ်ရပြီးဒုတိယကိုတခါဂါဘရီယယ်ဂျေဆုပေးလိုက်တဲ့အလုံးကနေတတိယကိုသွေးပြီးတော့မှအာဆင်နယ်က3ဂိုးပြန်တဲ့ပွဲကိုဆက်တယ်လောက်လိုက်တယ်အဲ့နောက်ပိုင်းမှာအပြောင်းလဲအချင်းချက်လေးတွေအာဆင်နယ်ကလုပ်တယ်ဆိုတော့ဒီနေ့ပွဲမှာအာဆင်နယ်ဘက်ကဘာလဲဆိုတော့သူတို့ရဲ့အဓိကဒီအဝါကက်နှစ်ကက်ထိထားတဲ့ legacy ထိထားတဲ့ဒီဂါဘရီယယ်ဒီဘယ်လိုမလဲဒီဂါဘရီယယ်ဂျေဆုနဲ့တစ်ဖက်ကဒီဟိုဘက်ကဘယ်လိုပြောမလဲဂါဘရီယယ်ဂျေဆုရဲ့ဒီဆာလီဘာရဲ့သူတို့အရန်တရီထားတယ်ဆာလီဘာဆိုရင်လူစားလေးလိုက်တယ်ထော်မီယိုဆီကလေအတက်ကင်ပိုင်းမှာအားနည်းမှုတွေရှိနေပေမဲ့ဒီဖန်တန်ပိုင်းကတော့သူတော်တော်လေးအားကိုးရတယ်ဒါကလည်းဒါအာဆင်နယ်တို့ကတကယ်ကိုအားကိုးရတယ်ဗောလေဒါခန်းစစ်မှာသူနေရာဆုံးကစားနိုင်နေနောက်ဖောရက်စ်ကတော့အမှန်တိုင်းပြောရင်ပထမပိုင်းတုန်းကတော့နည်းနည်းလေးတော့ဒီအာဆင်နယ်ကိုအခုရေးရအောင်အာဆင်နယ်ကိုပရက်ရှာပေးပေးမယ်ဒုတိယပိုင်းမှာတော့တပွဲလုံးမှာအာဆင်နယ်ကတော်တော်လေးကောင်းနေအော်ရမ်ဆေးမဖမ်းရတဲ့လောက်ပဲဒါဒီပွဲမှာကျွန်တော်တို့အကောင်းဆုံး positive တွေပဲပြောမယ်ဆိုရင်ဒါယုံကြည်မှုပျောက်ဆုံးနေတဲ့ဒါဒီဘယ်လိုပြောမလဲရစ်နက်စင်ကစာကနေရာမှာလူစားဝင်ပြီး2ဂိုးသွင်းတယ်နောက်သောမတ်စ်ပါတီရဲ့လောင်ဘောရိန်းလောင်းရိတ်ကိုရတယ်နောက်တစ်ယောက်ကတော့ဒါသောမတ်စ်ပါတီအပြင်မာတင်အိုဒီကပေါ့လေအိုဒီကဆိုရင်အစောပိုင်းတော့ကဂိုးသွင်းခဲ့ပြီးတော့မှဒီနေ့ရသည်နောက်ပိုင်းပွဲတွေမှာဂိုးပေါက်ပြန်ပြောင်းနေတဲ့အချိန်မှာဂိုးရပေါ့လေဒါပေမဲ့ကျွန်တော်အနေနဲ့ဆိုရင်ဒါ
Gabriel Jesus ကိုရစီကျွန်တော်ဗောလေ Gabriel Jesus ကတလျှောက်လုံးမှာ war rate လည်းကောင်းတယ်ကစားတာလည်းကောင်းတယ် chance ကလည်းရတယ်ဗျဒါပေမဲ့ခါလီကြိုက်ပြဘာဖြစ်လဲဆိုတော့ကစားမတယောက်ဟာကိုယုံကြည်မှုပျောက်ဆုံးနေပြီဆိုရင်ကိုရနိုင်မဲ့ chance တွေရှိပါရဲ့နဲ့ကိုသွေးနိုင်မဲ့အခြေအနေကိုရဖို့အတွက်ဒီ area ထဲရောက်လို့ရှိရင် तू ယုံကြည်မှုပျောက်ဆုံးနေတယ်တချို့လုံးနေဆိုရင် तू ကန်လိုက်လို့ရှိရင်ကိုရနိုင်မယ်ဥပမာဒီ Brandon Johnson ဝင်လာပြီးတဲ့အချိန်မှာတလုံးမှားပေးလိုက်တဲ့အလုံးကိုဒါ Odiga ချပေးတဲ့အလုံးမှာဒီလုံးဆိုရင်ဒါ Jesus ဝင်သိတဲ့အလုံးတခါ Van White တောက်ကံပေါ်ကနေခေါင်းတိုက် flick ချပေးလိုက်တဲ့အလုံးမှာ far post မှာ तू သွားဆောင်နေတယ်ပိတ်တဲ့အလုံးဒါမျိုးတွေကဝင်သိနေဗျာ Jesus ကအခုလောလောဆယ်မှာအသင်းအတွက်တော့ impact အရန်ဖြစ်တယ်ဒါပေမဲ့ तू အတွက်သူ့ရဲ့ profile ကိုမြင့်ပြီးတော့ဘရာဇီးလ်နီးပြပုသူကိုသဘောကျလိုက်မဲ့အခြေအနေမျိုးကိုလုပ်ပအပိုင်းမှာအားနေနေတယ်ဆိုတော့တကယ်လို့အာဆင်ကပယ်နတီရတဲ့အခါမှာဂါဘရီယယ်ဂျေဆုကိုဆာကာကပြီးခံသင့်တယ်ဒါပေမဲ့ဒီနေ့ပွဲမှာတော့တိတ်ပြောစရာမရှိဘူးပြခံစစ်ကျစ်လက်တယ်ဒါတည်ငိမ့်နေအမားနေတယ်တော့ Forest ကလည်းဒါအရင်ပရက်ရှာမပေးနိုင်တာလည်းပါတာပေါ့လေဆိုတော့ Northern Forest က away from home မှာလည်းအရင်တော့အားနေတဲ့အသင်း away ကွင်းမှာမှနှစ်မှတ်ပဲရတာအသင်းမှာအာဆင်ကအင်ကွင်းဆက်တိုက်နိုင်ပွဲရတယ်အမှန်တမ်းပြောအာဆင်လည်း clean sheet မရတာကြားပြီဆိုတော့သူတို့တွေလည်းတကယ်ကိုလိုအပ်တယ်ဆိုဒီပွဲကဒါအာဆင်နယ်အတွက်တကယ်ကိုဒါထိုက်တန်တဲ့နိုင်ပွဲဖြစ်လို့အဒုတိယပိုင်းမှာတွင်းလိုက်တဲ့ performance ကအာဆင်နယ်ကိုဂိုးပြတ်နိုင်မှုဖြစ်တာပေါ့လေ Gabriel Jesus အတွက်ဒီနေ့ပွဲမှာသူ့လိုချင်တဲ့ဂိုးအာဆင်နယ်ပြည်သက်တွေလိုချင်တဲ့ဂိုးမရပေမဲ့ဖန်တီးမှုနှစ်ချိန်လုပ်တယ်ဒါပေမဲ့အဆိုးတဲ့အကောင်ကရင်းနှုံးကဆိုရင်ဘခါယူဆာကာနာသွားရင်ပဲဖြစ်ဖြစ်တစ်ဖက်ကဒီ Gabriel Martinelli နာသွားရင် backup player တယောက်ယောက်ကိုကျွန်တော်တို့မျှော်လင့်နေရတာပေါ့လေဒါ Smith Rowe မကစားနိုင်တဲ့အချိန်မှာဒီ position အတွက်အားကိုးရမဲ့သူကိုရှာတဲ့အချိန်မှာအခု Marquinhos ကိုအစောပိုင်းတော့အားကိုးလို့ရတယ်ဒါပေမဲ့အခုလောလောဆယ်မှာနီးပြားတိတ်သဘောမကျဘူး Fabio Vieira ကလည်း physical ဘက်မှာအရန်အားနေတယ်တခုခုရလို့တွန်းပြီဆိုရင်သူအမြဲတမ်းလဲတာများတယ်ဆိုတော့အဲ့ဒီပိုင်းမှာအက်ဒီနခက်တီးရလည်းကစားအားဖို့မဖြစ်နိုင်ဘူးဆိုတော့ Arsenal အတွက်တော့တကယ်လိုအပ်တဲ့အခု Reece Nelson နှစ်ဂိုးသွင်းလိုက်တာကဒါဒီနှစ်ပွဲရဲ့ Arsenal အတွက်ရောယုံကြည်မှုရသွားတယ်ဆိုတော့ဒီပထမပိုင်းမှာတွင်းတဲ့ဒါမာတင်နယ်လီရဲ့ဂိုးကနေဒုတိယပိုင်းမှာရစ်နက်ဆင်နဲ့ဂိုးနောက်သောမတ်စ်ပါတီရဲ့ long range ဂိုးနဲ့နောက်ဆုံးကတော့ Odiga ပေါ့လေ။ဆိုတော့၅ဂိုးပြတ်နိုင်တယ်ဒီနှစ်ရာသီရဲ့ Arsenal အတွက် biggest ever win ပေါ့လေ။ဒါအဝေးကွင်းမှာဒီ၄ဂိုးပြတ်နဲ့နိုင်ပွဲပြီးရင်ဒါအများဆုံးဂိုးပြတ်နိုင်တဲ့ပွဲဖြစ်လို့ဒါသူတို့အတွက်ယုံကြည်မှုအများကြီးပြန်ရတယ်။အထူးဖြင့်ဇက်တိုက်တဂိုးတဂိုးတဂိုးနဲ့ပဲပွဲပြီးတော့ပွဲတွေကိုနိုင်ပွဲရနေပြီဟိုတနေ့ကတပွဲတည်ရနောက် PSP ကိုရှုံးသွားတဲ့အသင်းတို့အကောင်းဆုံး response ဖြစ်တယ်အဆုံးသက်ကတော့ဘာလဲဆိုတော့ဒီတစ်ခုပဲဗျဒီနေ့ပွဲမှာ negative ဆိုလို့ Jesus ကိုမရတာယုံကြည်မှုတွေပျောက်ဆုံးနေတာအသင်းအတွက်တော့အားကိုးရတယ်ယုံကြည်မှုပျောက်ဆုံးနေတဲ့အချက်ဘခါယူဆာကာ injury ဖြစ်လို့လဲလိုက်တဲ့အချက်ဒီနှစ်ချက်ကတော့ Arsenal ပြည်သက်တွေတော့စိုးရင်ကြပါလေဒါပေမဲ့ overall performance ရဲ့ကြည့်ရင် Arteta အတွက် job done ပါလေအင်ကွင်းလက်ကန်နဲ့တစ်ချိန်တည်းမှာပဲဂိုးပြတ်နိုင်တယ်လိုချင်တဲ့ကစားသမားတွေအရင်လဲ rotate လုပ်နိုင်တယ်ပြီးတော့မှbigger margin နဲ့နိုင်ခဲ့သလိုဒါ resistance အပါဝင်တော်တော်များများကိုးရတဲ့အတွက်ဒါချိနဲ့ဆရာပါပြည်သက်ဒီပလိုမီကြလဲကိုယ့်ရဲ့မြေလေးတို့ကိုကွန်မန်မှာဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်